ချီရဲ့၁၂လ2020နှစ်တယ်ဆိုတာစိတ်ထဲမှာတကယ်မရှိဘဲနဲ့ရှိတယ်လို့ယူထားတဲ့အယူမနှမအားလုံးကိုစွန့်နိုင်မှုကြိုးစားရတာပါတကယ်ဖြစ်ပြီးပြတ်နေတဲ့ပရမတ်ယုံနဲ့သဘောရဲ့အစားထိုးကြီးချုပ်ပြောင်းနေတဲ့အမှန်ကိုသိပေးခြင်းအဖြစ်တကယ်မရှိတာတွေကိုရှိတယ်လို့ယူထားတဲ့အယူမှန်နှမအားလုံးကိုစွန့်လွတ်နိုင်မှုကြိုးစားမှာပါစွန့်လွတ်မှုဖက်ဆောင်ပေးရတယ်လို့စွန့်လွတ်နိုင်မှုအဓိကထားမှာပါတရားစာရီထိုင်ပြီဆိုကြတဲ့ကငါတရားထိုင်မယ်ဆိုတဲ့အယူအရင်ဦးဆုံးဆွန့်လွှတ်ရပါတယ်တကယ်အမှန်တရားမှာငါသူရောက်ကြမယ်မှာပုဂ္ဂိုလ်တွေတ ত্ত্ব တွေအနေနဲ့တကယ်ဖြစ်တည်နေတာမရှိပဲယုတ်ဓမ္မနတ်ဓမ္မတသက်အနေနဲ့သာလျင်တကယ်ဖြစ်ပြီးပြတ်နေကြပါတယ်ဆိုင်ဖြစ်နေစုကန်စရာမရှိတဲ့အာရီသူတွေပုဂ္ဂိုလ်တွေတ ত্ত্ব တွေယောက်ျားတွေမိန်းမတွေအဖြစ်နဲ့ဖြစ်တည်နေတာမဟုတ်တဲ့အကြောင်းကြောင့်ဖြစ်ရတဲ့အကျိုးယုဒ္ဓမနတ်ဓမ္မတတ္တအနေနဲ့ဒါလည်းတကယ်ဖြစ်ပြီးပြတ်နေကြပါတယ်မရှိတဲ့ငါသူယောက်ျားမင်းမပုဂ္ဂိုလ်တ ত্ত্ব အတ္တဝိညာဉ်လိပ္ပာကောင်ဆိုတဲ့အယူတွေကိုစွန့်လွတ်နိုင်ဖို့အတွက်ယုဒ္ဓမနတ်ဓမ္မတသက်အနေနဲ့ဒါဖြစ်ပြီးပြတ်နေမယ်အရှိအတိုင်းသိပေးရမှာပါငါသူယောက်ျားမင်းမပုဂ္ဂိုလ်တ ত্ত্ব အတ္တဝိညာဉ်လိပ္ပာကောင်ဆိုတဲ့အယူတွေကိုစွန့်လွတ်နိုင်ဖို့အတွက်ယုဒ္ဓမနတ်ဓမ္မတသက်သာလျင်တကယ်ဖြစ်နေမယ်အရှိအတိုင်းသတိထားပေးရမှာပါတူတရားအယူကိုဆွန့်လွှတ်နိုင်ဖို့အတွက်ဒါလည်းယုဒ္ဓမနတ်ဓမ္မတသက်ပဲတကယ်ဖြစ်ပြီးပြတ်နေတယ်ဆိုတာကိုဆောင်ကြည့်ပေးရတာပါ၊သိပေးရတာပါ။တကယ်အမှန်တရားမှာမြတ်စွာဘုရားရှင်ကပရမတ္ထသစ္စာတရား၄ပါးပဲရှိတယ်လို့ဟောတော်မူခဲ့ပါတယ်။ရပါတယ်လေဆိုရင်စိတ်စိတ်တသိယုံနေနိဗ္ဗာန်မှာအဖြစ်မဖြစ်တဲ့အိမ်ဘန်တဘောကလွင်ဖြစ်ပြီးပြနေတဲ့စိတ်စိတ်တသိယုံတဘောပဲတကယ်ရှိတာပါဒါမဲ့တူတရားအနေနဲ့ငါတို့ယောက်ျားမင်းမပုဂ္ဂိုလ်ဒီတ ত্ত্ব တွေအတ္တဝိညာဉ်လိပ္ပာကောင်တွေအနေနဲ့ဖြစ်တည်နေတာတော့လုံးဝမဟုတ်ပါဘူးတူတရားအနေနဲ့ပိုင်ရှင်လည်းမရှိပါဘူးအတ္တသဘောမဆောင်ပါဘူး
ချုံအနေနဲ့ပြောမယ်ဆိုရင်အသေးဆုံးအမုံလေးအရည်လေးအငွေလေးအနေနဲ့တော့ဖြစ်တည်နေခြင်းမရှိတဲ့ဘူတက်ဧတက်လှုပ်တက်ငိန်တက်မာတက်ပြောတက်ယူစီတက်ဖွဲ့စီတက်တဲ့တဲ့တဘောတသက်အနေနဲ့သာလေးပေါပေါပေါပြတ်နေတာပါဘုဒ္ဓဧတလှုပ်တဲ့ညီတဲ့မာတက်ပြောတဲ့ယူစီတဲ့ဖွဲ့စီတဲ့တဲ့ပေါင်းပေါ်ပေါင်းပြတဲ့သဘောလေးတွေရဖွဲ့စီပုံအချိုးစားပေါ်မှာမူတည်ပြီးတော့တာအမုံလေးပဲအရေးလေးပဲအငွေ့လေးပဲလို့ထင်ရသွားတာပါတကယ်တမ်းကျတော့ပုံတတန်တွေအနည်းနဲ့တကယ်ဖြစ်တည်နေတာမဟုတ်ပါဘူးပုံတတန်အယူပုံတတန်အနည်းနဲ့တကယ်ဖြစ်တည်နေတယ်လို့ထင်နေတဲ့အယူကိုဆွတ်လွတ်နိုင်ဖို့အတွက်ပုံတတန်တွေစိတ်သုံးတဲ့သဘောဆိုင်အောင်ကြည့်တရပါတယ်အယူချောတွေ့တာခေါင်းခါချီလဲဆိုတဲ့ပုံတတန်အယူတွေကိုဆွတ်လွတ်နိုင်ဖို့အတွက်ဘူတက်ဧတက်လှုပ်တဲ့ညိတက်မာတက်ပြောတဲ့ယူစီတက်ဖွဲ့စီတက်တဲ့ပေါင်းပေါ်ပေါင်းပြတ်သဘောဆိုင်အောင်ကြည့်တရပါတယ်မာယူရီကိုစွန့်နိုင်ဖို့အတွက်အမှန်တိုင်းသိပေးရမှာပါအမာယူရီကိုစွန့်နိုင်ဖို့အတွက်အမှန်တရားကိုသိပေးရတာပါများသောပြင်ယောဂီတွေကယုံနေတဲ့ကိုသဘောဆိုင်အောင်ကြည့်တဲ့နေရာမှာပုံတရံအယူဆွေအယုံအစီဆိုတဲ့အယူဆွေးကိုစွန့်နိုင်ဖို့အတွက်သဘောဆိုင်အောင်ကြည့်ရမယ်ဆိုတာကိုသဘောမပေါက်ကြပါဘူးသဘောဓာတ်တွေ့အောင်ကြည့်နေကြတာဘာရည်ရွယ်ချက်နဲ့စောင့်ကြည့်နေတာလဲဆိုတာကိုမသိကြပါဘူးယုံနေနေပြောမယ်ဆိုရင်ခန္ဓာရုပ်အဖြစ်နဲ့စုံကံမှုတွေကိုစွန့်နိုင်ဖို့အမျိုးမျိုးသောပုံတံတွေအနေနဲ့အရှိယူနေမှုတွေကိုစွန့်လွတ်နိုင်ဖို့အတွက်ပုံတံတွေစိတ်သုံးတဲ့ငါးရီသူတွေစိတ်သုံးတဲ့ပွေးလုံးညီမပြောယူစီဖွဲ့စီတတ်တဲ့ပေါပေါပေါပြန့်သဘောဆိုင်တဲ့အမြင်နဲ့စောင့်ကြည့်တရတာပါအမားအယူတွေကိုစွန့်လွတ်နိုင်ဖို့အတွက်အမှန်တရားကိုအရှိတိုင်းသိပေးရတာပါအလိုယူထားတဲ့ရုပ်ပေါ်တွေမကပဲတခြားအမျိုးမျိုးသောပုံတံတွေအဖြစ်နဲ့အရှိယူထားတဲ့ဗဟိတမှာအပြင်ဘက်မှာရှိတဲ့ရုပ်အလုံးအပေါ်မှာတော့မှအလိုယူထားတဲ့ယုံနဲ့ဓာတ်နုသဘောထားပြီးတူညီတဲ့ရှုထောင့်ဘက်ကနေသဘောဆိုင်တဲ့အမြင်နဲ့ကြည့်တတ်ရပါတယ်အမျိုးမျိုးသောရုပ်တွေအဖြစ်နဲ့အရှိယမမနဲ့များအားလုံးကိုစွန့်နိုင်ရပါမယ်အမျိုးသောပုံတံတွေအဖြစ်နဲ့အမျိုးသောရုပ်တွေအဖြစ်နဲ့အရှိယမမနဲ့များအားလုံးကိုစွန့်နိုင်ဖို့အတွက်ပုံတံတွေစိတ်သုံးတဲ့အာရီသူတွေစိတ်သုံးတဲ့ပူအေးလုံးညီမပြောယူစီဖွဲ့စီတက်တဲ့ပေါမောပေါပြတ်သဘောဆိုင်အောင်ကြည်တရမှာပါဒီအမားယူတွေကိုစွန့်လွတ်နိုင်ဖို့အတွက်အမှန်အတိုင်းတိပေးရမယ်ဆိုတဲ့ရည်ရွယ်ချက်မျိုးနဲ့ပုံစံရုပ်နဲ့ဖြစ်စေစိတ်ကိုစောင့်ကြည့်တရမှာပါအဲ့လိုအမားယူတွေကိုစွန့်နိုင်ဖို့အတွက်အမှန်တရားကိုတိပေးရတယ်ဆိုတဲ့ရည်ရွယ်ချက်မျိုးနဲ့စောင့်ကြည့်တာမျိုးမဟုတ်ဘူးဆိုရင်အဆုံးမရှိအောင်တိပေးနေရတာမျိုးဖြစ်တတ်ပါတယ်ဥပမာပြောမယ်ဆိုရင်ဆရာလေးကိုဒီယောဂီတယောက်ကမေးဘူးပါတယ်တကြီးလေးပါတကြီးလေးပါအနေနဲ့
就够修了吧。对的呀，哎呀，我这脾气大呀，对的呀，刘伯姑大呀，阿公老我在这里吧，在这里吧，受不了呗，来地皮的刘表娃哎。他没地啦，地皮你啦，爸妈来没出家哦。ตีลูเลยมาส่งมุ่งโซวีเปียวปียาไว้ที่กันจ้ารู้อามาอยู่อยู่ส่วนไหนบูด้วยอามาได้เอาตีปียาไม่สุดเลยอุติเจนเนี่ยยื้อจะทาบีสร้างจีรามอยู่ตีปียามอยู่มาหูรู้ป่ะเราเสียลีเอด้วยจงเนี่ยอุมาปีวิโอเชียปียาบีไม่สุดเองสามีเดียร์ทุกเดชิมาบุกเข้าไปยังอีเดียร์เนี่ยสิ่งกูเป็นดาวเสาสังจีบาร์เลยช่วงนี้เป็นตัวบีบามาสักสามเช้ามันตีตีเบาสังจีนี่เนี่ยที่มันจางเงี้ยลีมาเว่กูสิ่งกูจะได้สักสังจีนี่เนี่ยเบาตัววิ่งด้วยหลายเลยสุดสิ่งเดียร์มาช่วงสุดสิ่งนี้เราตัววิ่งด้วยหลายบาร์เลยปุ่นตะแดงยิ่งอ่านนี่เนี่ยอายุอันนี้เนี่ยปุ่นตะแดงยิ่งอชิยูทารีอสเวลตัววิจุลัยปาร์เลยเฮ้ยใช่ไหมช่วงนี้ปัตตาบีสาวรับใช้ปารีฮอดาเลสุราอุไลชาวิปัจจิโรปุ่ยลุงยิ่งมาเปียวยูซิเพื่อจิตเจติเจจิลีบาจังลีฮอดาเราจุลโรดิสิเทมาชินีเดงอ่านนี่เนี่ยอชิยูทารีปุ่นตะแดงสวยอยู่สั่งลนายผู้สูเรียกเจเน่ขณะมาตัดทิกาบีผู้ตัดแทนวิสิตตงเดอติโซอโมลีเยลีอังวิลีอันนี้เรามาพิจารณาเจมิชีเดปุ่ยลุงยังมาเปียวยูซิเพื่อสิตัดเดตัวไซเดอันนี้เนี่ยเนี่ยผิวคุยวิจิเปียบาร์เลอาลุยูทาริยูกูเรมักาเวถ้าลูกาโนมาชีเดยูมันเนี่ยอาลุงอปอมาบะอันนี้มิวโดยูดุอันนี้เนี่ยอันนี้มิวโดผู้ตัดแทนวิอันนี้เนี่ยชีวิตอะไรอยู่มันเนี่ยอยู่ด้วยมันเนี่ยอาลุงกูส่งต่อนายผู้สูงชีวิตเช่นนี้อยู่มันเนี่ยอาลุงอับบอมาปุ่นเดินวิสิตตรงที่ปุ่ยลุงยิ้มมาเพื่ออยู่สิเพื่อสิจัดที่ทว่าใส่อามีเปล่ามีสังชีพีบาร์เลยที่ชีมูมันเนี่ยปุ่นเดินวิอันนี้เนี่ยอาริตุรีเอพเชนเนี่ยชีมุมันเนี่ยปุ่นตะแดงเนี่ยเอพเชนเนี่ยชีมุมันเนี่ยอาลงโก้ส่วนลดนายบูสุเรชีวิตเชนเนี่ยตบอสายอ่าวตรีทาปีราวะสังจีปีราวะเอลุมิโอชีวิตเชนทาปีจีเรขาจาโรสังอาเมญะลังนี่เรขามาสิเทมาอาอันนี้เนี่ยชีวิตทาเรปุ่นตะแดงซวยยูเนปัตตาบีအမျိုးသောပုံတံတန်တွေအဖြစ်နဲ့အရှိယူထားတဲ့အစွဲတွေကိုတော်တော်ကြီးတိတိတတ်တာဒီ15မိနစ်လောက်အတွင်းမှာတိတိတတ်တာကိုလွှတ်ချလိုက်နိုင်တာကိုလည်းတွေ့ရပါတယ်။အဲလိုလွှတ်ချလိုက်နိုင်တဲ့အခါမှာစိတ်ဘက်ကိုတက်ပြီးပြောင်းကြည့်ပေးပါတယ်။နောက်ပိုင်းကျတော့ရုပ်ကိုအာရုံရောက်ရင်နောက်ရောက်တဲ့အာရုံရောက်သွားတဲ့စိတ်ဘက်ကိုတဲ့စက်တိပြောင်းထားပေးပါတယ်ဒီနေရာမှာဘာကိုအဓိကပြောပြချင်တာလဲဆိုရင်ယုံနဲ့ပတ်သက်ပြီးဥပမာပေးချင်တာကစိတ်ထဲမှာရှိနေတဲ့ပုံတံရုပ်ဆွဲကိုတွေးလိုက်တဲ့အခါမှာဒီအရှိယမှုကိုဆွန့်လွတ်နိုင်ဖို့အတွက်ဆိုတဲ့ရည်ရွယ်ချက်နဲ့ပုံစံရုပ်ကိုတော်ဘောဆိုင်အောင်စောင့်ကြည့်တဲ့ခါကြတော့မဆုံးနိုင်အောင်လိုက်ပြီးကြည့်ပြီးနေရတာမျိုးမဖြစ်ပါဘူးအထိုင်းတာတစ်ခုထိစွန့်သွားနိုင်တဲ့အချိန်မှာစိတ်ဘက်ကိုတောက်လျှောက်လှည့်နိုင်သွားပါတယ်အဟင်းဒီရုပ်ဆွေရခံနေတဲ့အတွက်ကြောင့်စိတ်ဘက်ကိုတောက်လျှောက်တတိမထားနိုင်မယ်ပုံတံရုပ်ဆွဲဦးပဲပုံတံရုပ်ကြည့်ဦးပဲအာယုံပြုနေမိပါတယ်
然后我来这几里吧，他来这几里吧，所以医院这么细微，来比这边你来这。而且这几里吧，我这边也是医院这个，阿爸阿三说的，阿有罪，阿没有的，阿刚才因为说的不得真说的哟，说了内部转说的医院这里，他不在啊，上级被压麻吧。你都医院这查比上级麻大的，这个体样的年偏麻吧。ဘုဒ္ဓတန်တွေအမြင်မျိုးတော့ဘုဒ္ဓတန်တွေအဖြစ်နဲ့ငါပိုင်းငါဆိုင်အဖြစ်နဲ့စုတ်ကံမှုအရှိမှုမနှမြအားလုံးကိုစွန့်နိုင်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့စောင့်ကြည့်မှသာလေဘုဒ္ဓတန်တွေစိတ်တုံးနဲ့သဘောဆိုင်အောင်ကြည်တတ်မှဖြစ်တယ်လို့အရှိမှုမနှမြအားလုံးကိုလေစွန့်လွတ်နိုင်တဲ့တကယ်ထိရောက်တဲ့ဉာဏ်ဖြစ်နိုင်ပါလေမယ်။ Saya kau sanggih ni ni amale. Amin ni ngah cari ngah tuir ngah tiri. Sore esyuriu sun lebih yang. Amap cete si sore esyuriu sun lebih yang. Jangan ambil hari esok. Ayang kau tiri cete. Tapi awal kan asyir itu boh amin ni. Tadi piang tapi amawa. Be ayang tiri pasi be pipi. Sesuara ayam godi tete, tapa walak kanasi re tapa oliva. Sesi kosan ciri ni amale. Asal ngapai ngasal apa ni? So kai muri. So lo nai bodo. Ayam godi tete, tapa walak kanasi re tapa saya a. Sangji biya baare. Nguro ngaro ngā mien nira, ngā cha nira luwe te nira. Ngā dui nira, ngā ti nira luwe te nira. Tegiren, amende yao, tīguen ya lai te kā cha roma. Ngā mien nira mhobe. Esi tine esi ne dui sonu mien se po lara. Ngā cha nira mhobe. Nā ji ne, ata ayong te naku dui sonu จะใช้เพียงนั้นละงานด้วยนี่ละงานที่นี่ละไม่เป็นมโนดาราเนี่ยที่เสียอายุด้วยส่วนนู้นที่จะเจอตัวบ่อลาลาสุริอันยิ่งยิ่งเนี่ยปัตมาอุ้งสงสารีสังชีกุญชีลาวะถ้าสาธิมาโรอาจารย์ของโจพมาสิ่งของสังชีเรนี่ยามาอาจจะอาจารย์ของอาจารย์ตัวบ่อปังตามาเป็นอายุเนี่ยดาราด้วยส่วนนู้น อายุเนี่ยดาราด้วยส่งเนี่ยจะเอาอย่างพี่อะไรอาจจะสิทว่าอันนี้เนี่ยสามีทว่าบางปาร์เลยอาเมียนี่เรื่องรัฐเนี่ยนะอายุเนี่ยดาราเราไม่ดูยิ่งมีสิ่งพิมพ์มาบางปาร์อาเมียนี่เรื่องรัฐเนี่ยนะยังสิจีเนี่ยสิ่งอายุทำไม่ดูยิ่งมีสิ่งบ่มาบางปาร์อาจารย์นี่เรื่องรัฐเนี่ยนะ นาจีเนี่ยแต่อายุเท่านักคุณมาด้วยสมุสุยจ้าสิพี่มาไม่เอาเปล่าอาดูนี่เลยอาทีนี่เรื่องรัฐเนี่ยนะมโนดาราเนี่ยด้วยตัวเจนสิทธิเสียอายุทำไมอยู่มาด้วยสมุสุยมโนดาราเนี่ยทำไมอยู่มาด้วยสมุสุยด้วยสิทธิเสียเรื่องเพียงละมาไม่เอาเปล่าอาทีนี่เรื่องรัฐเนี่ยนะกูจีเนี่ยที่ด้วยเสียอายุเท่า มาด้วยสมุสุยที่จะเป็นมาเบาเบาที่กันจ้าโรคิดแต่ไม่ใช่ใจฮะอาศัยอันนี้เนี่ยกำลังอาศัยอันเช่นเนี่ยเพื่อปล่อยใจเราเบาเบาอายุเนี่ยตัวเราด้วยส่งที่จ้างจ้างงานเลี้ยงเพื่อปล่อยใจเลยจู่ที่ยันตัดแต่บาเบ
si si ne sen nam tuy so yin mien sai phit ma ma ho bu na chi ne atan ayon na ma tuy so yin cha sai po ma ma ho bu mano chi ne dhamma yon cha ma tuy so mu so yin tuy sai ti sai tuy phit po la ma ma ho bu so rin a mien myo ne po sai sai ko nga sai so rin a yu so lwat nai bu a twat a cha cha phya de a chu a ni ne ayin ko ti tat de tabawa lakkhana shi de tabaw le tat tat a ni ne saung chi pi ya ma ba အဓိကရည်ရွယ်ချက်ကတော့ငါပိုင်ငါဆိုင်အဖြစ်နဲ့ငါမှာဖြစ်တဲ့စိတ်အနေနဲ့အရှိယူမှုကိုဆွတ်လွတ်နိုင်ဖို့အတွက်ငါမဟုတ်တဲ့အချမ်းချမ်းဖြစ်ရတဲ့အကျိုးသဘောအနေနဲ့စောင့်ကြည့်ပေးရတာပါစိတ်ကိုစားပြီးစောင့်ကြည့်ကလေးကငါစိတ်အဖြစ်နဲ့စုခံထားတဲ့အယူတွေကိုဆွတ်လွတ်နိုင်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့စောင့်ကြည့်ပေးရပါတယ်။မြတ်သားပြင်းယောဂီတွေကအရှိယမှုစုခံမှုတွေကိုဆွတ်လွတ်နိုင်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့စောင့်ကြည့်တာမျိုးမဟုတ်ကြပဲ။ငါစိတ်ကိုမြင်အောင်ကြည့်မယ်၊ငါစိတ်ကိုသိအောင်လုပ်မယ်ဆိုတဲ့စုခံတဲ့သဘောထားနဲ့သာစောင့်ကြည့်ကြတာများပါတယ်။တကယ်ကြတော့ဆွလွတ်နိုင်ဖို့အတွက်စောင့်ကြည့်တာပဲဖြစ်ရမှာပါ။ငါပဲငါဆိုင်အဖြစ်နဲ့စုခံမှုအရှိမှုမနဲ့များအားလုံးကိုဆွလွတ်နိုင်ဖို့အတွက်ငါမဟုတ်တဲ့သဘောအနေနဲ့စောင့်ကြည့်ပေးရမှာပါ။အရင်ကတည်တက်တဲ့သဘာဝလက္ခဏာရှိတဲ့သဘောမယ်အာမဟုတ်တာသိကြပါရဲ့ဒီလိုအာယုန်နဲ့တွားတာတွေ့ဆုံလို့ဖြစ်ပေါ်လာတဲ့အာယုန်ကိုတိတက်တဲ့သဘာဝလက္ခဏာရှိတဲ့သဘောလေးဟာဖန်ဆင်းရှင်ကဖန်ဆင်းလိုက်တာမဟုတ်တယ်လို့သူ့အလိုလိုဖြစ်လာတာလည်းမဟုတ်ပါဘူးအတိတ်ဘဝပြုလုပ်ခဲ့တဲ့အာလုတ္တမီညှိထွေခဲ့တဲ့သမှုရအကြောင်းခံအသည့်ပံ့ပိုးလိုက်တဲ့အတွက်ကြောင့်သာလေမရှိရရှိလာပြီးချုပ်ပြရတာပါမဖြစ်ရဖြစ်လာပြီးပြတ်သွားတာပါအိုင်ကိုတည်တက်တဲ့သဘာဝလက္ခဏာရှိတဲ့သဘောလေးကိုဖြစ်စေတဲ့အဓိကအကြောင်းရင်းကတော့အဓိကပြုလုပ်ခဲ့တဲ့သမှုရအကြောင်းကံပါပဲတကယ်လို့များအတိတ်မှာအာရုံတမီကြီးတွေ့ခဲ့တဲ့သမှုရအကြောင်းတရားတွေကိုအဲ့ဒီအတိတ်မှာတွင်အမြင့်ပြတ်အောင်ဉာဏ်နဲ့ဖြတ်နိုင်ခဲ့မယ်ဆိုရင်အခုဖြစ်ဆုံးပတ်မှာတိတက်တဲ့သဘောတွေဖြစ်လာမှာမဟုတ်ပါဘူးအာယုန်နဲ့တွေ့တာလည်းတွေ့ဆုံနိုင်မှာမဟုတ်တယ်လို့တိတက်တဲ့သဘောတွေလည်းဖြစ်ပေါ်လာမှာမဟုတ်ပါဘူးအယုန်တိတက်တဲ့သဘာဝလက္ခဏာရှိတဲ့သဘောလေးကိုအဓိကဖြစ်စေတဲ့အကြောင်းရင်းကအဓိကပြုလုပ်ခဲ့တဲ့သမှုရအကြောင်းကံပါအဓိကံတဲ့ပတ်ပုံပြီးနေသေးတဲ့၍ရှေ့စိတ်ချုပ်သွားပြီမဲ့နောက်စိတ်အသည့်အစားထိုးနေပါတယ်ရှေ့သဘောချုပ်သွားပြီမဲ့နောက်သဘောအသည့်အစားထိုးနေပါတယ်အဲ့ဒါမြင်စိတ်ဖြစ်မလားကြားစိတ်ဖြစ်မလားထိစိတ်ဖြစ်မလားသိစိတ်ဖြစ်မလားဆိုတာကတော့ပြစ်စုံပဲအာယုံထွားတာတွေးဆမှုအပေါ်မှာမူတည်ပါတယ်။မျက်စိကြီးနဲ့အစင်းနဲ့တွေးဆရင်တော့မြင်စိတ်ပေါ်မယ်။နားကြီးနဲ့အတန်တွေးဆရင်တော့ကြားစိတ်ပေါ်ပါမယ်။မနှောကြီးနဲ့ဓမ္မယုံတွေးဆရင်တော့တွေးစိတ်သိစိတ်ပေါ်ပါမယ်။အားချာစိတ်ကိုဖြစ်စေတဲ့အကြောင်းအနှစ်ခုရှိပါတယ်။ဓမ္မတခုကတော့အတိတ်ကပြုလုပ်ခဲ့တဲ့သမှုရအကြောင်းကံပါ။နောက်တခုကတော့ပြစ်စုပံအာယုန်နဲ့တွားတာတွေးဆမှုပါ။ဘယ်ရှုထောင့်ဘက်ကပဲကြည့်ကြည့်
ငါပိုင်ကဆိုင်လုပ်လို့မရတာတော့လုံးဝသေချာနေပါတယ်။အိုင်ကိုတိတက်တဲ့တဘာဝလက္ခဏာရှိတဲ့သဘောမှန်အချောင်းချောင်းဖြစ်ရတဲ့အချိုးစိတ်ပရမတ်နာပရမတ်သဘောလေးပါပဲ။ process ကိုသဘောဆိုင်တဲ့အမြင်နဲ့စောင့်ကြည့်ရတဲ့အဓိကရည်ရွယ်ချက်ကငါပိုင်ကဆိုင်အဖြစ်နဲ့ငါမှဖြစ်တဲ့စိတ်အနေနဲ့အရှိယူမှုတွေမနဲ့မြအားလုံးကိုဆွန့်လွတ်နိုင်ဖို့ငါမဟုတ်တဲ့တိတက်တဲ့သဘောအနေနဲ့စောင့်ကြည့်တတ်ရတာပါငါမှဖြစ်တဲ့စိတ်အနေနဲ့အရှိယူမှုကိုဆွန့်လွတ်နိုင်ဖို့အတွက်ငါမဟုတ်တဲ့အရင်ကိုတိတက်တဲ့သဘောဆိုင်အောင်ကြည့်တတ်ရမှာပါဖြစ်တဲ့စိတ်အနေနဲ့အရှိမိုးဆွတ်လွတ်နိုင်ဖို့အတွက်ငါမဖြစ်တဲ့စိတ်အနေနဲ့အမျိုးမျိုးသောအာရုံတွေကိုသိနေတဲ့အမျိုးမျိုးသောစိတ်တွေအဖြစ်နဲ့အရှိမိုးတွေကိုဆွတ်လွတ်နိုင်ဖို့အတွက်ဘယ်အာရုံကိုသိတဲ့ဘာစိတ်ပဲဖြစ်ဖြစ်အာရုံကိုသိတတ်တဲ့သဘောလက္ခဏာရှိတဲ့သဘောတသက်ပဲဆိုတဲ့အမြင်မျိုးနဲ့သဘောဆိုင်အောင်ကြည့်တတ်ရမှာပါအဓိကအပင်ကဆိုင်အဖြစ်နဲ့အမျိုးသောစိတ်တွေအဖြစ်နဲ့အရှိယူမှုတွေကိုဆွန့်လွတ်နိုင်ဖို့ဆိုတဲ့ရည်ရွယ်ချက်ထားပြီးတော့ကိုသဘောဆိုင်တဲ့အမြင်နဲ့စောင့်ကြည့်ရတာပါဒီလိုဆွန့်လွတ်နိုင်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့စောင့်ကြည့်တာမျိုးမဟုတ်ဘူးဆိုရင်လမ်းလျှောက်ရင်းနဲ့လမ်းပြောင်းနေတယ်လို့ဖြစ်နေပါလိမ့်မယ်လှုပ်တာလှုပ်နေတာဘာမှလည်းစိတ်ထဲမှာဘလို့မှလည်းမနေဘူးဘာမှလည်းရှင်နေနဲ့အတိမဖြစ်ဘူးဆိုတာဒီလိုရည်ရွယ်ချက်ထားပြီးစောင့်ကြည့်တာမျိုးမဟုတ်လို့ပါ။ယုံနေစိတ်ကိုသဘောဆိုင်တဲ့အမြင်နဲ့စောင့်ကြည့်တဲ့နေရာမှာအာယုံကစိတ်အဖြစ်နဲ့အမျိုးသောပုံစံတွေအနေနဲ့အမျိုးသောအာယုံတွေကိုသိနေတဲ့အမျိုးမျိုးသောစိတ်တွေအဖြစ်နဲ့အရှိမမနဲ့များအားလုံးကိုစွန့်နိုင်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့သဘောဆိုင်အောင်ကြည့်တဲ့ရပါတယ်။အဲ့ဒါဆိုရင်ဒီလောကလုံးမှာရှိတဲ့များယုံနေစိတ်မနဲ့များအားလုံးအပေါ်မှာအမျိုးသောတတတဲ့အဖြစ်နဲ့အမျိုးမျိုးသောပုဂ္ဂိုလ်တွေတတ္တဝါတွေအဖြစ်နဲ့ကာရီသူတွေရောက်ကြမိမာတွေအဖြစ်နဲ့အတ္တဝိညာဉ်လက်ပြခံတွေအဖြစ်နဲ့အရှိမမနဲ့များအားလုံးကိုဆွလွတ်နိုင်ဖို့အတွက်ရည်ရွယ်ချက်နဲ့ပုစေယုံနိုင်ကိုသဘောဆိုင်အောင်စောင့်ကြည့်တတ်သွားပြီဆိုရင်ဉာဏ်အောင်မှာလောကလုံးစိတ်တုံသွားပါတယ်အမျိုးသောအရှိမှုတွေကိုစွန့်တိုင်းနိုင်တာနဲ့ဉာဏ်အောင်မှာအမျိုးသောအရာတွေစိတ်တုံသွားပါတယ်အမျိုးသောအာယုန်တွေစိတ်တုံသွားပါတယ်။အကြံတချို့ယောဂီတွေကဘယ်လိုပြောတတ်ကြလဲဆိုရင်တရားထိုင်တဲ့အခါမှာသဘောကိုတွေ့သွားပြီဆိုရင်ခန္ဓာကိုယ်ကြီးပုံတတန်ကြီးဖြောက်သွားတယ်လို့ပြောတတ်ပါတယ်။တကယ်လို့ရှိနေတဲ့ပုံတတန်ကြီးဖြောက်သွားတာမဟုတ်ပါဘူး။စိတ်တရားအရှိယမှုကိုအတိုင်းအတာတစ်ခုအထိစွန့်နိုင်သွားတဲ့အတွက်ကြောင့်တကယ်မရှိမှန်းသိသွားတာပါ။
ရှိရလို့ယူနေလို့သာတကယ်ရှိတယ်လို့ထင်နေရတာပါအရှိမှုကိုဆွန့်လိုက်ရင်တကယ်မရှိတာကိုသိသွားပါတယ်အားကြောင့်ပထမဦးဆုံးယူနေစိတ်ကိုစောင့်ကြည့်တဲ့နေရာမှာအမျိုးသောငါးရီသူတွေပုဂ္ဂိုလ်တွေတတ်တော်တွေဥယျာဉ်တွေတိုက်တာတွေအမျိုးသောအာယုံကိုသိနေတဲ့အမျိုးသောစိတ်တွေအဖြစ်နဲ့အရှိမမနဲ့မြတ်အားလုံးကိုဆွတ်လွတ်နိုင်ဖို့ဆိုတဲ့ရည်ရွယ်ချက်မျိုးနဲ့ယူနေစိတ်ကိုသဘောဆိုင်အောင်အရှင်းဆောင်ကြည့်တတ်ရပါမယ်ယူဆိုရင်အသေးဆုံးအမုံလေးအရေးလေးအငွေ့လေးအနေနဲ့တော့ဖြစ်တည်နေခြင်းမရှိတဲ့ပုဒ်တဲ့ဧတ္တလှုပ်တဲ့ငြိမ့်တဲ့အတက်ပြောတဲ့ယူစီတက်ဖွင့်စီတက်တဲ့သဘာဝလက္ခဏာတွေရှိတဲ့ပေါင်းပေါ်ပေါင်းပြတ်သဘောလေးတသက်ပါပဲကံစည်ဥဒ္ဓအာဟာရဆိုတဲ့အကြောင်းတရားတွေအတည်အသည့်ပတ်ပုတ်ပေးနေတဲ့အတွက်ကြောင့်သာအခုမှမရှိရကနေအတည်အသည့်ရှိလာပြီးချုပ်ပြောင်းနေတာပါအခုမှမဖြစ်ရကနေအတည်အသည့်ဖြစ်လာပြီးပြတ်နေတာပါစိတ်အနေနဲ့ပြောမယ်ဆိုရင်လည်းစိတ်ဆိုတာအာယုံကိုတည်တတ်တဲ့သဘာဝလက္ခဏာရှိတဲ့သဘောလေးပါ။ဘယ်အာယုံကိုတည်တဲ့ဘာစိတ်ပဲဖြစ်ဖြစ်အာယုံကိုတည်တတ်တဲ့သဘာဝလက္ခဏာရှိတဲ့သဘောလေးတသက်ပါပဲ။မြင်နေဆိုတာအစဉ်အာယုံကိုတည်တတ်တဲ့သဘောလေး။ကြားနေဆိုတာအသက်အာယုံကိုတည်တတ်တဲ့သဘောလေးပါ။တွေ့ရဆိုတာတွေးစရာအာရုံကိုတည်တက်တဲ့သဘောလေးပေါ်တာပါ။ထီးရဲဆိုတာထီးတွေးစရာအာရုံကိုတည်တက်တဲ့သဘောလေးဖြစ်တာပါ။တည်တယ်ဆိုတာတည်စရာအာရုံကိုတည်တက်တဲ့သဘောလေးပေါ်တာပါ။ကိုမတိတတာလည်းမဟုတ်ပဲသူများတွေလည်းတည်နေကြတာပါပဲတတဝအနတ္တကိုစီကုံကအာယံကိုတည်တက်တဲ့သဘောတွေဖြစ်ပြီးပြတ်နေကြတာပါပဲတည်နေတာအောင်ငါလို့ယူလို့မရပါဘူးအာယံကိုတည်တက်တဲ့သဘောလက္ခဏာရှိတဲ့သဘောမင်းငါမဟုတ်တာတည်ကြပါတယ်ဒီကပြုလုပ်ခဲ့တဲ့အဝိဇ္ဇာတဏ္ဍကသမုဒယအကြောင်းကံအတ္တရေပြည့်စုံပင်အာယုန်နဲ့တွာတာတွေ့ဆုံတဲ့အကြောင်းအတ္တပံ့ပိုးမှုရဲ့ကြောင့်အခုမှမရှိရအတ္တရှိလာပြီးချုပ်ပြောင်းနေတာပါအခုမှမဖြစ်ရကနေအတ္တဖြစ်လာပြီးပြတ်နေတာပါဒီလိုယုံနေစိတ်ကိုသဘောဆိုင်တဲ့အမြင်နဲ့စောင့်ကြည့်ရတဲ့အထူးအရည်ရွယ်ချက်ကအပိုင်းကဆိုင်အဖြစ်နဲ့အမျိုးမျိုးသောယုတ်တွေစိတ်တွေအဖြစ်နဲ့အမျိုးသောပုံသဏ္ဍာန်တွေအနေနဲ့အရှိရမမနဲ့များအားလုံးကိုဆွန့်လွတ်နိုင်ဖို့ဆိုတဲ့ရည်ရွယ်ချက်မျိုးနဲ့စောင့်ကြည့်တတ်ရမှာပါအဲ့လိုစိတ်ထဲမှာအရှိမမနဲ့များအားလုံးကိုစုံပြီးသဘောဆတဲ့အမြင်နဲ့ကြည့်တတ်သွားပြီဆိုရင်တော့ယုဒ္ဓမနတ္တမတသက်ကလွှဲရင်တလောကလုံးမှာဘာမှမရှိဘူးဆိုတာသိတဲ့ဉာဏ်ဝင်လာပါတယ်ယုဒ္ဓမနတ္တမတသက်ကလွှဲရင်ငါတို့တွေပုဂ္ဂိုလ်တွေတတ်သွားပြီအတ္တဝိညာဉ်လေးပြားကောင်းနေဘာဆိုဘာမှမရှိဘူးဆိုတဲ့ဉာဏ်ဝင်လာပါတယ်
ောစားတဲ့အမြင်နဲ့အရှိမှုတွေကိုအမျိုးတော့အရှိမှုတွေကိုမဆွတ်လွတ်နိုင်သေးလို့သာတလောကလုံးကိုအမျိုးတော့ပုဂ္ဂိုလ်တ attva တွေအနေနဲ့ရှိနေတယ်လို့အထင်မှားနေတာပါဒီရှိမှုမျိုးမှန်သမျှအားလုံးကိုသဘောဆိုင်တဲ့အမြင်နဲ့သာဆွတ်လွတ်နိုင်သွားမယ်ဆိုရင်ကိုယ်တော်ကိုအရှိယူထားတဲ့အရာတွေတကယ်အမှန်တရားမှဘာမှမရှိမှန်းသိတဲ့ဉာဏ်ဖြစ်သွားပါတယ်ဉာဏ်မှအရာအားလုံးစိတ်သုံးသွားပါတယ်ယုဒ္ဓမနဲ့ဓမ္မတသက်ကလည်းဘာမှတကယ်ရှိနေတာမဟုတ်ဘူးဆိုတဲ့အမြင်ဝင်သွားပါတယ်ယုတ်ကလွရင်မာအနေနဲ့တည်တန့်ရက်တည်နေတဲ့အတကောင်ဆိုတာဘာမှမရှိဘူးဆိုတာသိကြတဲ့ဉာဏ်ဖြစ်သွားပါတယ်ဓမ္မတာတကယ်ဓမ္မယူပါပြိစေတာဉာဏ်အစစ်ဖြစ်မှာပါအကြောင်းနဲ့ရုပ်ကိုစောင့်ကြည့်တဲ့နေရာမှာအမျိုးသောဘုဒ္ဓတန်တွေအဖြစ်နဲ့ငါးရီသူတွေအနေနဲ့အရှိယမမနဲ့များအားလုံးကိုဆွတ်လွတ်နိုင်ဖို့ဆိုတဲ့ရည်ရွယ်ချက်မျိုးနဲ့သဘောဆိုင်အောင်စောင့်ကြည့်တတ်ဖို့လိုအပ်ပါတယ်။ဒီလိုရည်ရွယ်ချက်ထားပြီးစောင့်ကြည့်တာမဟုတ်ဘူးဆိုရင်တကယ်ထိရောက်တဲ့ဉာဏ်ဖြစ်မှာမဟုတ်သေးပါဘူး။မျိုးတော့အရှိမျိုးမမနဲ့များအားလုံးကိုစွန့်လွတ်နိုင်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့သဘောဆိုင်အောင်ကြည့်တတ်မှသာညာအောင်မှအရာအားလုံးစိတ်သုံးတဲ့နာနေယုတ်ကလွင့်ရင်ဘာမှမရှိဘူးဆိုတဲ့အမြင်ဝင်လာမှာပါဒီတဘောတွေကိုနိုင်ကဖန်ဆင်းရှင်ကဖန်ဆင်းလိုက်တာမဟုတ်တယ်လို့သူအလိုလိုဖြစ်လာကြတာလည်းမဟုတ်ပါဘူးအဓိကပြုလုပ်ခဲ့တဲ့သမုဒယအကြောင်းကအတည်ရဲ့ပြစ်စုပန်အိုင်နေထားတာတွေ့ဆုံတဲ့အကြောင်းအတည်ပံ့ပိုးမှုရဲ့အကြောင်းသာအခုမှမရှိရခါနဲ့အသက်ရှိလာပြီးချုပ်ပြောင်းနေတာပါအခုမှမဖြစ်ရနဲ့အသက်ဖြစ်လာပြီးပြန်နေတာပါရုပ်ဆိုရင်လည်းကံစေဥဒ္ဓအာရဆိုတဲ့အကြောင်းအသက်ပတ်ဖို့မှုချောင်းတာအခုမှမရှိရခါနဲ့အသက်ရှိလာပြီးပြန်နေတာအခုမှမဖြစ်ရခါနဲ့အသက်ဖြစ်လာပြီးချုပ်နေတာပါငကိုရီယာကြိုးပြီးရှိနေနေတဲ့ရုပ်ငကိုရီယာကြိုးပြီးရှိနေနေတဲ့စိတ်ဆိုတာဘာမှမရှိပါဘူးကျိုးနေတဲ့ဘောရဲ့ချုပ်ပြမှုအပေါ်မှာဉာဏ်အမြင်ရှင်းဖို့အတွက်ဆိုတာဒီရုပ်နဲ့စိတ်အပေါ်မှာငဂိုရီယာကြိုးပြီးရှင်းနေနေတဲ့ရုပ်ငဂိုရီယာကြိုးပြီးရှင်းနေနေတဲ့စိတ်အဖြစ်နဲ့အရှိယမနဲ့များအားလုံးကိုဆွတ်လွတ်တဲ့အမြင်မျိုးနဲ့စောင့်ကြည့်တတ်ဖို့လိုပါတယ်ရုပ်ပဲစိတ်ခါမှာငကိုရီယာကြိုးပြီးရှိနေနေကြတာမဟုတ်ပါဘူး။ဥမာပြောမယ်ဆိုရင်ပုံမှန်အဖြစ်ဆိုရင်ရုပ်အနေနဲ့ဆိုရင်ငငယ်ဒီကလေးကအခုလည်းဒီရုပ်ကဒီရုပ်ပဲဒီရုပ်ကပဲတပြည့်ပြည့်ကြီးထွားလာတာ
Tiêu cả bên tập phía ôm miền là ra, tiêu cả bên tập phía bên tòa là hoa là ra, sửa để tập ôm nhiều nè. Tiêu cả tiêu bên sửa để bên trái chỗ, ở cạnh chỗ ở phía nè, ở chỉ chú cha cha vào đấy. Thì cái này chú tập hoa mà, tiêu cả tiêu bên sửa làm chỉ vào. Bụng tất cả những người chỉ lưu đá Thiếu cả thiếu bề lưu trên nhà bề mẹ Thầm bóng sai trẻ em nhé nè đá chỉ trẻ mẹ xuyên Bề thầm bóng gà mạ Nếu có thể chú ý xin nên nê chá là Đồng hà mà hậu bảo Nếu có thể chú ý xin nên nê thầm bóng sửa là bà mạ mà xì bảo Rà chẳng Bụng tất cả sĩ tông nè thầm bóng sai trẻ em nhé nè Yên sang chỉ trẻ trò mạ lê Chá nhạc bí hà rì ở chú ấn tế ấn nê nê Mẹ xì hà nê ấn tế xì lạ rì Chàng ở đây chàng phía rẻ chú ở đây ở nền này Sáng chí trẻ bà lì mẹ Rà chàng đi Nà mà yu bà bà rì xì rà nhẹ bì rò mà Chí xì à bà rì gà nhẹ lạ rà vã Nè nè yu bè rì kê xì rè xù rì Bà phía nà nè nhẹ phía trò mà Thì nè nè yu tò vò bò mà Chàng chàng phía rẻ chú ở nền này Chá xà xà mì yu Sáng chí trẻ mà vã Chá yếu ní nè bèo mê xoay Bông tên ní nè chí ní lô dạ Tí yếu gà tí yếu bè lô ở trên mà ní yá ra vã Bông tên ní xích tông dạ Thầm bó xài áo ở yên chí trẻ trả mê xoay nọ Bông tên ní yếu rưu xôn lọt nài dạ Thầm bó ấm yên ní Thầm bó ấm yên ní trả mê xoay nọ Thầm bó ấm yên ní chí trẻ mê xoay nọ Bê thầm bó gà mạ Nếu gà chú bì Xí nè ní chá rê xô ra bà mạ mê xí vào Khu mạ ta Kan say ổ tu ả ra sổ rin A chang ổ tế bàn bù lại lù ta Khu mạ Lô hoa mẹ xì yà gà ni A tế xì la chà ra bà vè Bà mạ mẹ xì yà gà ni A tế xì la chà ra Bà mạ mẹ xì yà gà ni Khu mạ A tế Phi bò la chà ra bà vè Nago ria chú vi xì nì nì rè jò Nago ria chú vi xì nì nì rè Sè sù ra bà mạ gò mẹ xì bà o Khu mạ, yếu nì nè bèo yên gàn sè ủ tù ả hà sù rì A chàng tè bàn bù lại lù Khu mạ mẹ xì yà gà nì ạ tè xì lạ rà vã Khu mạ mẹ xì yà gà nì ạ tè bè lạ rà vã Thì em nhìn nè sang chì chì ạp xìn Ngô rìa chù bì xì nì nì rì Yô, ngô rìa chù bì xì nì nì rì sè ạ nì nì A xì yù mù rì hù Bà mạ mẹ chà ạ Sơn lò nài mù ủ tì yà bà mẹ Chàng tế chàm xìa rì ạ chú ạ tế ạ nì nè sàng chì yà rì ạ tì gà chì yuè chà gà Nàgò rì ạ chú bì xì nì nì rì yò Nàgò rì ạ chú bì xì nì nì rì sè trùi ạ bì xì nì ạ xì yì mù mè nàm yà ạ lò ngò Sòn lò nài bù ạ trọt sàng chì rà mì ạ bì xì ạ bà mè Chàng yếu cố bèo mê xoay nọ Ở trên ủng dô bố tất cả nữ xây tông này tạm bó xài ảo Sáng chỉ bì rò mạ Nếu có lẽ chú vi xin nên nì rè dù xù ra bà mạ mê xì bè Khu mạ ở chàng tế bàm mù chàng Càng xây ủ trụ ả ra xù rè Ở chàng tế bàm mù chàng Khu mạ mê xì ạ gà nì ạ tế xì lạ rè Chú ạ tế ảnh nè sáng chỉ chè áp chè Nếu có lẽ chú vi xin nên nì rè dù xù ra bà mạ mê xì ủ xù rè Em nhìn mưu Sinh nì nè bèo mè xuyên nè Sì xù ra Ai ngô tì trà trè Thà bà bà lạc nà xì lè thà bò Tà tà
တန်အနေနဲ့အရင်သဘောဆိုင်အောင်စောင့်ကြည့်တတ်ရပါမယ်အမြင်နဲ့ငါကြားတယ်ငါတွေ့တယ်ငါသိတယ်ဆိုရင်အယူနဲ့ကြည့်နေမယ်ဆိုရင်တော့စိတ်ကငရေကျူပြီးရှင်းနေနေတာမဟုတ်ဘူးဆိုတာသဘောပေါက်မှာမဟုတ်ပါဘူးအားကြောင့်ငါမှဖြစ်တဲ့စိတ်အနေနဲ့အရှိယူမှုသောဆိုင်တဲ့အမြင်နဲ့အရင်စွန့်နိုင်ရပါမယ်။တနည်းအားဖြင့်ပြောရရင်တော့ပုံစံစိတ်ကိုသဘောဆိုင်တဲ့အမြင်နဲ့အရင်စောင့်ကြည့်တတ်ရပါတယ်။ငါးပိုင်းကဆိုင်အဖြစ်နဲ့စုခံမှုတွေကိုအရင်သဘောဆိုင်တဲ့အမြင်နဲ့စွန့်နိုင်ရပါမယ်။အဲတော့မှလည်းဒီအရင်ကိုတိတက်တဲ့သဘာဝလက္ခဏာရှိတဲ့သဘောလေးမှာငကိုရကျူပြီးရှိနေနေတာဘာမှမရှိပဲအခုမှအတိတ်ကပြုလုပ်ခဲ့တဲ့သမုဒယအကြောင်းကံတတိအတေရဖြစ်ဆိုပြန်အာယုဒါရတွေ့ဆုံတဲ့အကြောင်းအတေပတ်ပုံမှုရဲ့ကြောင့်အခုမှမရှိရကနေအတေရှိလာတဲ့အခုမှမဖြစ်ရကနေအတေဖြစ်လာတဲ့အကျိုးအတေအနေနဲ့ဆောင်ကြည့်တတ်မှာပါဒီလိုအကြောင်းအတေကြောင့်ဖြစ်ရတဲ့အကျိုးအတေအနေနဲ့ဆောင်ကြည့်ရတဲ့အတိတ်ကရည်ရွယ်ချက်ကငကိုရေရကျူပြီးရှိနေနေတဲ့စိတ်အဖြစ်နဲ့အရှိယူထားတဲ့အယူမနဲ့များအားလုံးကိုဘာမှမကျန်တော့တဲ့အထိစွန့်လွတ်နိုင်စေဖို့အတွက်ပါစိတ်နေနဲ့ပြောမယ်ဆိုရင်ပုံမှန်အဖြစ်ကတော့ငငယ်လေးကလေးကအခုလက်ထိဒီစိတ်ကဒီစိတ်ပဲလို့ပဲအရှိယူထားကြတာပါပဲဒီစိတ်ကပဲတဖြည်းဖြည်းအတိညာနေရင်ကျက်လာတဲ့အတွေ့အကြုံတွေများလာတယ်ဒါမှမဟုတ်စိတ်ကပဲတဖြည်းဖြည်းကိလေသာတွေထူပြောလာတယ်ဒီစိတ်ကပဲမြင်လိုက်ဒီစိတ်ကပဲကြားလိုက်ဒီစိတ်ကပဲတွေ့လိုက်ဒီစိတ်ကလည်းသိလိုက်ဆိုတဲ့သဘောမျိုးဒီစိတ်ကဒီစိတ်ပဲဆိုတဲ့ပင်တိုင်းစိတ်အခံစိတ်အဖြစ်နဲ့အရှိယူမိနေတတ်ကြပါတယ်ကြတဲ့ကြတော့အိုင်ကိုတိတက်တဲ့သဘာဝလက္ခဏာရှိတဲ့သဘောဆိုင်တဲ့အမြင်နဲ့သာအမှဖြစ်တဲ့စိတ်ဆိုတဲ့အယူစွန့်ပြီးသဘောဆိုင်အောင်တိတက်ထားမယ်ဆိုရင်ငကိုရီယာကြိုပြီးရှင်းနေနေတဲ့စိတ်ဆိုတာဘာမှမရှိမှန်းအခုမှအကြောင်းအသိပတ်ပေါ်လာလို့အခုမှအသိဖြစ်လာရတဲ့အကျိုးအသိအနေနဲ့ဆောင်ကြည့်တလာမှာပါအခုမှအကြောင်းအတိပတ်ပေါ်လာလို့ဖြစ်လာရတဲ့အကျိုးအသက်အနေနဲ့ဆောင်ကြည့်ခြင်းအဖြစ်ငကိုရီယာကျူပြီးရှင်းနေနေတဲ့စိတ်တွေအနေနဲ့အရှိယမမနဲ့များအားလုံးကိုဆွတ်လွတ်နိုင်စေရမှာပါ။ယသပြင်းယုံကြည်ရအကြောင်းကဖြစ်ရတဲ့အကျိုးအနေနဲ့တော့တဲ့အတဲ့အမြင်နဲ့တော့စောင့်ကြည့်တတ်ပါတယ်။ဒါပေမဲ့ငကိုရီယာကျူပြီးရှင်းနေနေတဲ့ရုပ်တွေစိတ်တွေအဖြစ်နဲ့အရှိယူမှုဆွတ်လွတ်နိုင်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့စောင့်ကြည့်တာမျိုးမဟုတ်ကြပါဘူး။အဲဒါကြောင့်လည်းအတဲ့အတဲ့အနေနဲ့ဒါစောင့်ကြည့်နေတာတကယ်ထိရောက်တဲ့တကယ်ဆွတ်လွတ်နိုင်တဲ့ညာဖြစ်ပေါ်ကြတော့အာနဲ့နေကြတာပါဒီလည်းပုံစံရုပ်နဲ့ဖြစ်စေစိတ်ကိုအခုမှအကြောင်းအသိပတ်ပေါ်ကြဖြစ်ရတဲ့အကျိုးအသက်အနေနဲ့စောင့်ကြည့်ရတဲ့အထူးကရည်ရွယ်ချက်ကငကိုရီယာကျူပြီးရှိနေနေတဲ့ရုပ်ငကိုရီယာကျူပြီးရှိနေနေတဲ့စိတ်တွေအဖြစ်နဲ့အရှိယူထားတဲ့အယူမနဲ့များအားလုံးကိုဘာမှမရှိရတဲ့အထိဆလနိုင်ဖို့ဆိုရင်ရည်ရွယ်ချက်နဲ့စောင့်ကြည့်ရမှာပါ
ပြောင်းနေလို့ပဲတည်ပေးနိုင်ပါတယ်။မြင်တာနေကြားသွားပြီးကြားတာနေတွေ့သွားပြီးတွေ့တာနေသိသွားပြီးဆိုတဲ့သဘောမျိုးပြောင်းပြောင်းနေတယ်လို့ပဲထင်ပါတယ်။ ဒါကြတော့ဒါကြောင့်အပြတ်မမြင်ရတာလေဆိုတာကိုတခြင်းတစ်စိတ်အနေနဲ့ဖြစ်ပြီးပြန်နေတဲ့သဘာဝစိတ်ရှူထောင်ဘက်ကနေကြည့်လိုက်တဲ့အခါမှာဒီစိတ်တွေကိုစောင့်ကြည့်တဲ့နေရာမှာငကိုရီယာကျိုးပြီးရှိနေနေတဲ့စိတ်တွေအဖြစ်နဲ့ စောင့်ကြည့်နေတယ်လို့ဖြစ်နေမှန်းကိုကိုယ့်ဘာကိုယ်သတိထားမိလိုက်ပါတယ်ဒီစိတ်ကပဲမြင်လိုက်ဒီစိတ်ကပဲကြားလိုက်ဒီစိတ်ကပဲတွေးလိုက်ဒီစိတ်ကပဲသိလိုက်ဆိုရင်ပင်တိုင်းစိတ်အခံစိတ်တွေအနေနဲ့ရှိနေတယ်ဆိုရင်အယူကိန်းနေတာကိုသတိထားမိပါတယ်ဒီကနေ့စိတ်ဖြစ်စင်ပါကတစ်စိတ်တရားပဲအာယုန်တွေအများကြီးကိုလိုက်သိနေတာမဟုတ်ပါဘူး အခုမှမျက်စိကြည့်နေအစဉ်တွေ့ဆုံးလို့မြင်စိတ်ပေါ်လာတာအခုမှနားကျင်နေအတန်တွေ့ဆုံးလို့ကြားစိတ်ဖြစ်လာတာဒီလိုဖြစ်ဖို့အတွက်ကိုလည်းအတိတ်ကအတိတ်ကအဆက်မပြတ်ပတ်ဖို့ပေးနေရတာဆိုတဲ့အမတရားရှုထောင့်ဘက်ကကြည့်လိုက်တဲ့အခါမှာကိုယ့်ရဲ့လိုအပ်ချက်ကကိုယ့်ရဲ့မာရွေးနေတဲ့အချက်ကအခုမှမရှိရကနေအတိတ်ရှိလာတဲ့အကြောင်းအတိတ်ကြောင့်ဖြစ်ရတဲ့အကျိုးအတိတ်အနေနဲ့ မကြည့်တတ်သေးလို့ပဲဆိုတာကိုတွေ့ရလိုက်ပါတယ်။တနည်းအားဖြင့်ပြောရင်စိတ်ကိုစောင့်ကြည့်တဲ့အခါမှာငကိုရီယာကြိုးပြီးရှင်းနေနေတဲ့စိတ်အဖြစ်နဲ့အရှိယူပြီးကြည့်နေတဲ့အတွက်ကြောင့်ပြတ်တယ်လို့ဉာဏ်ထဲမှာအမြင်မရှင်းမဲပြောင်းနေလို့ပဲထင်နေတာကိုသိလိုက်ပါတယ်။အဲ့ဒါကိုသိလိုက်တဲ့အချိန်မှာအရင်ဒီတရက်လုံး သဘောဆိုင်တဲ့အမြင်နဲ့စောင့်ကြည့်တဲ့အပြင်အခုမှအတိတ်ကပြုလုပ်ခဲ့တဲ့သမုဒ္ဒရာအကြောင်းကံအတိတ်ရဲ့ပြစ်ဆိုပင်အာရုံထားတာတွေ့ဆုံတဲ့အကြောင်းအတိတ်ပတ်ပုံမှုရဲ့အကြောင်းအခုမှလုံးဝမရှိရပါဘူး။အခုမှအတိတ်ဖြစ်လာတာဆိုတဲ့အမြင်မျိုးနဲ့တနေကုန်စောင့်ကြည့်ပေးပါတယ်။ဒီလိုစောင့်ကြည့်ရတဲ့အဓိကရည်ရွယ်ချက်ကလည်းငကိုရီယာကျိုးပြီးရှိနေနေတဲ့ရုပ် ငကိုရီယာကျိုးပြီးရှိနေနေတဲ့စိတ်အဖြစ်နဲ့အရှိယူမှုမနှမြအားလုံးကိုဘာမှမရှိတဲ့အသည့်ဆွန့်လွတ်နိုင်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့စောင့်ကြည့်ပေးတာပါ။ငကိုရီယာကျိုးပြီးရှိနေနေတဲ့ရုပ်တွေစိတ်တွေအဖြစ်နဲ့အရှိယူပြီးကြည့်နေမယ်ဆိုရင်ဘယ်လိုမှအပြတ်မြင်တဲ့ဉာဏ်အမြင်မရှင်းနိုင်ပါဘူး။အကြောင်းရုပ်နဲ့စိတ်ကိုသဘောဆိုင်တဲ့အမြင်နဲ့စောင့်ကြည့်တရားတယ်လို့ ငကိုရီယာကျိုးပြီးရှိနေနေတဲ့ရုပ်ငကိုရီယာကျိုးပြီးရှိနေနေတဲ့စိတ်အဖြစ်နဲ့အရှိယူထားတဲ့အယူမနှမြအားလုံးကိုလည်းဆွလွတ်နိုင်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့အကြောင်းတစ်ကြောင်းဖြစ်ရတဲ့အကျိုးအသက်အမြင်နဲ့ဖော်ဆရုပ်နဲ့ဖြစ်စေစိတ်ကိုစောင့်ကြည့်ပေးပါတယ်။အဓိကများသောအားဖြင့်ယောဂီတွေကအကြောင်းကြောင့်ဖြစ်ရတဲ့အကျိုးအနေနဲ့ အသည့်အသည့်ဖြစ်ပေါ်လာမယ်တိကြပေမယ်ဒီလိုသိပေးရတဲ့အဓိကရည်ရွယ်ချက်ကငကိုရီယာကျိုးပြီးရှိနေနေတဲ့ရုပ်ကျိုးပြီးရှိနေနေတဲ့စိတ်တွေအဖြစ်နဲ့အရှိယူထားတဲ့အယူမနှမြအားလုံးကိုဆွတ်လွတ်နိုင်ဖို့ဆိုတဲ့ရည်ရွယ်ချက်မျိုးနဲ့တိပေးရကောင်းမယ်စောင့်ကြည့်ရကောင်းမယ်မတိကြတာများပါတယ်။ ဒီကနေ့ကျတော့အခုမှအကြောင်းတဲ့ပတ်ပုံမှုကြောင့်ဖြစ်ရတဲ့အကျိုးအသက်အနေနဲ့စောင့်ကြည့်ပေးရတဲ့အဓိကရည်ရွယ်ချက်ကငကိုရီယာကျိုးပြီးရှိနေနေတဲ့ရုပ်ငကိုရီယာကျိုးပြီးရှိနေတဲ့စိတ်အဖြစ်နဲ့အရှိယူမှုမနှမြအားလုံးကိုဆွတ်လွတ်နိုင်ဖို့အတွက်စောင့်ကြည့်ရတာမျိုးပဲဖြစ်ရမှာပါ။
အလုံးစုံလုံးနိုင်ဖို့ဆိုရရွေးချယ်နေတာစောင့်ကြည့်တတ်မယ်ဆိုရင်တကယ်ထိရောက်တဲ့ညဖြစ်ပါလိမ့်မယ်အတိတ်အတွက်အနေနဲ့စောင့်ကြည့်ရတဲ့အဓိကရွေးချယ်ကငကိုရကြိုးပြီးရှင်းနေနေတဲ့ရုပ်ကြိုးပြီးရှင်းနေနေတဲ့စိတ်ဆိုတာဘာမှမရှိဘူးဆိုတဲ့အမြင်မျိုးနဲ့အရှိယူမှုမှန်မှအားလုံးကိုဘာမှမကျင်အောင်ဆွလွတ်နိုင်ဖို့အတွက်စောင့်ကြည့်ရမှာပါအဲ့လိုတနေကုန်အတက်တက်အနေနဲ့ငကိုရကြိုးပြီးရှင်းနေနေတဲ့ရုပ်ကြိုးပြီးရှင်းနေနေတဲ့စိတ်အဖြစ်နဲ့အရှိယူထားတဲ့အယူတွေကိုစွန့်လွတ်နိုင်ဖို့အတွက်အခုမှအကြောင်းအသိပတ်ပုံမှုကြောင့်ဖြစ်ရတဲ့အကျိုးအသိအနေနဲ့တရဆက်တနေကုန်ကြည့်ပြီးတဲ့အခါမှာနောက်တနေ့လေ့ကျရအောင်ကြိုးပြီးရှင်းနေနေတဲ့ရုပ်တွေစိတ်တွေအဖြစ်နဲ့အရှိယူမှုကိုစွန့်နိုင်ထားတဲ့အတွက်ကြောင့်နောက်တော့ပုံရှိတော့မရှိတော့မယ်နောက်ဆက်ဖြစ်ရင်ရှေ့ရှေ့ပြတ်သွားမယ်အပြက်ဘက်ကိုစားပြီးပြီးကြည်လတဲ့အခါမှာပထမပြောတယ်လို့ပြောင်းနေလို့မမြင်တော့ပဲပြတ်တယ်ဆိုတဲ့အမြင်ဝင်လာပါတယ်ကြိုးပြီးရှိနေနေတဲ့စိတ်အဖြစ်နဲ့အရှိယူမှုကိုစွန့်လိုက်တော့မှအခုမှအကြောင်းအသိပ္ပံမူကြဖြစ်အကျိုးအသိအနေနဲ့လောကမရှိတော့မယ်ဒါတော့ပုံရှိတော့လောကမရှိတော့မယ်နောက်ဆက်ဖြစ်ရင်ရှိစိတ်ဟောပြတ်သွားမယ်တည်တည်ငြိမ်ဖြစ်လာတာပါအလုံးငကိုရီယာကျူပြီးရှင်းနေနေတဲ့ရုပ်တွေစိတ်တွေအဖြစ်နဲ့အရှိမမနဲ့များအားလုံးကိုစွန့်လွတ်ပြီးတော့အခုမှအကြောင်းအသိပတ်မှုကြဖြစ်အကျိုးအသိအနေနဲ့စောင့်ကြည့်တတ်မယ်ဆိုရင်မရှိတော့မဲ့ပြတ်မဲ့တည်တည်ငြိမ်အမြင်နဲ့ရှင်းတတ်ရှင်းလာမှာပါနောက်ဆုံးဆုံးလို့ရမယ့်အရှိယမှုကတော့နောက်ဆက်ဖြစ်ရင်ရှိစေမရှိတော့မယ်။နောက်တော့ပုံရင်ရှိသဘောမရှိတော့မယ်။တည်ပြီးခြင်းအဖြစ်မရှိတဲ့ရှိစေတွေမရှိတဲ့ရှိသဘောတွေအပေါ်မှာရှိနေသေးတယ်ဆိုတဲ့အယူမနဲ့မြအားလုံးကိုဘာမှမကြံတော့တဲ့အထိဆုံးလနိုင်ဖို့ဦးတည်ရတာပါပဲ။ရန်စိတ်ဆိုတာအတိနှခုစိတ်နှခုပြိုင်ဖြစ်ရုံထုံးစံမရှိပါဘူးနောက်စိတ်ဖြစ်တဲ့ဆိုကလေးကရှိစိတ်ကပြတ်ပြီးသွားပါပြီနောက်တော့ပေါ်တဲ့ဆိုကလေးကရှိသဘောကချုပ်ပြီးသွားပါပြီနောက်စိတ်ဖြစ်ကလေးကရှိစိတ်ကပြောက်ပြီးသွားပါပြီပြောက်တယ်ပြတ်တယ်ဆိုတဲ့နေရာမှာဘယ်တော့မှပြန်မဖြစ်တော့မယ့်ပြက်ချင်မျိုးနဲ့အပြီးပြက်သွားတာပါဘယ်တော့မှပြန်မပေါ်တော့မယ့်ပြောက်ချင်မျိုးနဲ့အပြီးပြောင်းသွားတာပါဘယ်တော့မှပြန်မမွေးတော့မယ့်တည်ချင်မျိုးနဲ့အပြီးတည်ဆုံးသွားတာပါတစ်ဖြစ်တာတွေကစိတ်အသက်တွေပါဖြစ်တဲ့များယုံတဲ့သဘောတွေဟာမရှိတော့ဘဲချုပ်ပြောက်သွားကြတဲ့အခါမှာပြန်မဖြစ်တော့မယ့်ပြချင်မျိုးနဲ့အပြီးပြသွားကြပါရဲ့။ကြံမမွေးတော့မဲ့တည်ချင်မျိုးနဲ့အပြီးတည်သွားကြပါရဲ့။ထပ်ဖြစ်တာတွေကနောက်ထပ်အကြောင်းအသက်ပတ်မှုမှုကြောင့်ဖြစ်ရတဲ့အကျိုးအသက်တွေပါ။ဒီတော့အမြင်နဲ့စကြည့်ခြင်းအဖြစ်မလျှော်တဲ့ရှိစိတ်တွေမလျှော်တဲ့ရှိသဘောတွေပေါ်မှာ
没事没别买点别吃阿片，心里头也说嘞，还有买那面阿老我，爸爸没晓得的，算了那不，我得吃茶吧嘞。爹娘嘛，那些片现在没吃着没，那多包烟，现在我不想断没，得别压的，提高是越吃个，看那面嘞，心里头也说嘞，还有买那面阿老我。算了那部所谓医院前的地皮拉牛皮部路发的苗头面上一路样皮的头皮头面包的水就头面地皮的泥牙嘛没晓得是谁对没晓得是头的宝妈而且偏有目的算那部所谓医院前的比家人不好家吧这里也讲了没需要比较好地也难吗没需要比较好地也难为事这个人担忧心也对妈妈偏难家吧对的是偏难地为没了才不要对你难为罗大是偏门地位没嘞，罗大里是偏你老呗。偏你那是偏门地位没嘞，这这边有偏你你老呗，所以有，有的家老吧。哎，老爸讲嘞说言，不是也是老嘞，讲得讲偏嘞，就得你呢，不是没偏门地钱阿偏，而是我们那边阿老我，生了内部。地皮拉没有毛好路吧？不他妈生了也没，是有木个？我有我是一片的，我爸我是一片的，是有木的，苏格木的哟。我抱的，他把我塞的一面的，这里表达几下片。算难呀啦吧，那这算了呀没？是有木个？就那些个，他往晒的面的上几天的呀嘛？那个人就微信的你的哟，那个人就微信的你的谁一片的？是有木的哟？讲的讲不下来，就得你的上几几一片，算了呀嘛吧。那时候算了呀，没事就没完了。那些片现在没事了没？那头包烟现在我别多买点别钱片，没晓得现在追，没晓得现在我里也不买。还是有木了？爸妈没事了的一天，算了那部无敌呀妈吧。这一些有木都没有弄过的，这个得没上的，算了那段没事一年阿妈。没有的，本地人员阿里都是不顾的，他都阿里是动用的么岗位，这个皮皮片里的都好过那些，没事没就别么蛮好滴的，年，滴滴钱年年钱慢慢钱，没事没别蛮滴的年，他这是，屋内都还没睡，滴过那些没事么，滴过那些就别么蛮好滴的年。我的地，我的奶都还没收耶。还是有木，都没有老我，爸妈没收的地，收奶都还麻烦。等你阿飞表，他们俩走路都卡脚的，你有拉多伢塞钱录音哦，要奶都还麻烦。那些片现在没修了没？那多半是我别多买地皮的那样嘛。看你们的心里的热素的，有没那边阿龙我算了那部素的医院前的地皮部路阿爸的。
အလိုရည်ရွယ်ချက်နဲ့မလျှော်တဲ့ရှေ့စိတ်တွေကိုအရှိပြန်ယူမှုမှန်မှန်အားလုံးဆောလွတ်နိုင်ဖို့အတွက်မရှိတော့မှပြတ်သွားမယ်သိပေးရတယ်ဆိုတဲ့သဘောမျိုးနဲ့ဆောလွတ်ဖို့အတွက်ရည်ရွယ်ချက်နဲ့မရှိမှပြတ်မယ်သိပေးမယ်ဆိုရင်နောက်ဆက်ဖြင့်ရှေ့စိတ်လေးတစ်ခုတည်းကိုပဲအရှိပြန်ယူထားတာမဟုတ်ပဲတဘောလုံးတတန်နေရာလုံးဖြစ်ခဲ့တဲ့မြတ်ယုံနေစိတ်တွေကိုအနုတရားမှာအရှိပြန်ယူထားမယ်ကိုပါကိုသတိထားမိလာပါတယ်ပုံမှန်အဖြစ်ဆိုရင်တော့နောက်စီဖြင့်ရှေ့စီဖြစ်မယ်သိပေးတယ်နောက်တော့ပုံရင်ရှေ့တော့မရှိမှန်သိပေးတဲ့နေရာမှာမရှိတဲ့ရှေ့စီလေးတစ်ခုတည်းဟုတ်ပဲအဓိကထားပြီးမရှိမှန်ပြတ်မှန်သိပေးကြတာပါဆရာလေးကိုယ်တိုင်လေးအဲ့ဒီအခြေအနေမှာဒါဆိုဖြင့်ရှေ့စိတ်လေးတစ်ခုပဲမရှိမှပြတ်မှန်းအဓိကထားပြီးသိပြီးနေရာကနေဒီလိုသိပြီးရတဲ့အဓိကရည်ရွယ်ချက်ကမရှိတဲ့ရှေ့စိတ်ပေါ်မှာအရှိယမှုတွေကိုဆွလွတ်နိုင်ဖို့မရှိတော့မှပြတ်သွားမယ်သိပြီးရတယ်ဆိုတာကိုသဘောပေါက်သွားတဲ့အခါကျတော့မှဘာလို့ထပ်ပြီးတွေ့ရလဲဆိုရင်နောက်ဆက်ဖြင့်ရှေ့စိတ်လေးတစ်ခုတည်းဟုတ်ပဲရှိနေသေးတယ်လို့ပြန်အရှိယူတာမျိုးမဟုတ်ပဲအနုတရားမှာတဘဝလုံးတတန်နေရာလုံးဖြစ်ကြသမျှယုံတဲ့စိတ်တွေကိုရှိနေသေးတယ်လို့ပြန်ယူထားတဲ့အယူတွေအများကြီးအနုတရားမှာကဲနေတာကိုသွားပြီးသတိထားမိတာပါပဲမှာသွားပြီးတတိထမရနေဆိုရင်ငငယ်တော့ကကစားခဲ့တဲ့အချောင်းရာလေးကိုတွေးတဲ့အတွေးပေါ်လာတဲ့အခါမှာတွေးမှန်ဒီကိရိယာဒီတွေးစိတ်မရှိတော့ဘူးဆိုပြီးဒီတွေးစိတ်အပေါ်မှာအရှိယူထားတဲ့အယူဆွန့်လိုက်တဲ့အချိန်မှာစိတ်ထဲမှာလုံးဝရှင်းမသွားပဲတကုတ်ကုတ်ခံနေတယ်လို့မျိုးအရှိယူမှုတွေကျန်နေတာ哦သိထားမိလိုက်တာပါ။ဘာတွေကိုအရှိယူထားတာလဲဆိုတာကိုစဉ်းစားကြည့်လိုက်တဲ့အခါကျတော့ငငယ်တော့ကစားခဲ့တော့ကဖြစ်ခဲ့တော့ကယုံနေစိတ်တွေကိုအရှိယူထားမှန်သတိထားမိတယ်လို့အဲ့ဒီတခုလည်းမဟုတ်ပဲတခြားအဘာတွေလုပ်ခဲ့ပြီဘယ်လိုတွေတွေ့ကြုံခဲ့ပြီဘယ်လိုတွေကြည်ပြင်းခဲ့တယ်ဆိုတော့အခြေအနေအမျိုးမျိုးနဲ့ရုပ်နဲ့စိတ်တွေကိုငါအနေနဲ့ရှိနေသေးတယ်ဆိုပြီးအနုတရားမှာပြန်ရှိယူထားတဲ့အယူတွေအများကြီးကိနေတာကိုသွားပြီးတတိထာမိလိုက်တာပါအဲ့လိုတတိထာမိလိုက်တဲ့ချိန်မှာတွေးမှန်အောင်သိတဲ့ချင်းသိနေရတဲ့တွေးစိတ်လေးတစ်ခုလည်းပြတ်သွားတာမဟုတ်ဘူးသိနေရတဲ့တွေးစိတ်နဲ့တကွာတဘွားလုံးတတန်နေရလို့ဖြစ်ခဲ့တဲ့မြတ်ဘယ်သဘောမှဘယ်စိတ်မှဘာမှမရှိတော့ဆိုတဲ့အမြင်မျိုးလေးနဲ့ပြောင်းကြည့်ပြီးတော့ရှိနေသေးတယ်လို့ယူထားတဲ့အယူမှန်မှန်အားလုံးကိုဘာမှမကြံတော့တဲ့အထိစွန့်နိုင်ဖို့ဦးတည်လိုက်ပါတယ်နောက်ဆက်ဖြင့်ရှေ့စိတ်လေးတစ်ခုတည်းဟူတာအရှိပြန်ယူထားတာမဟုတ်ပဲနောက်ဆက်ဖြင့်ရှေ့စိတ်လေးတစ်ခွတဘဝလုံးတတန်နေအောင်ဖြစ်ခဲ့တဲ့မြတ်စိတ်တိုင်းကိုပြန်အရှိယူထားမယ်တတိထာမိလိုက်တဲ့အခါကျတော့မှနောက်ဆက်ဖြင့်ရှေ့စိတ်လေးတစ်ခုတည်းတာမလျှော်တာမဟုတ်ပဲနောက်ဆက်ဖြင့်ရှေ့စိတ်နဲ့တကွတဘဝလုံးတတန်နေရလို့ဖြစ်ခဲ့တဲ့မြတ်ဘာစိတ်မှမလျှော်ဆိုတဲ့အမြင်မျိုးနဲ့အရှိဟုမှန်တဲ့မြတ်အားလုံးကို
ဆုံးလွန်လိုက်တဲ့အခါကျတော့မှစိတ်ထဲမှာထန်ထားတဲ့ဝန်တော့ဝန်ပိုးကြီးကိုဖြစ်ချလာရတဲ့လိုမျိုးအယံကိုပေါ်ပါသွားတာပါဒါမှမဟုတ်လူတစ်ချိန်တစ်ခါတည်းဆုံးလို့တော့မရပါဘူးအဲ့ဒီကနေစပြီးတော့နောက်ဆက်ပြင်းရှိစေမရှိမှတိပေးတဲ့အခါမှာမရှိရရှိစေလေးတခုတည်းကိုပဲမရှိမှပြန်မှတိပေးတာမျိုးမဟုတ်တော့ပဲနောက်ဆက်ပြင်းရှိစေနဲ့တကွတဘွားလုံးတတန်တရားလုံးဖြစ်ခဲ့တဲ့မြတ်ဘာစိတ်မှကိုလုံးဝမရှိရတာဆိုတဲ့အမြင်မျိုးနဲ့အရှိမမနဲ့မြတ်အားလုံးကိုစွန့်နိုင်ဖို့ဦးတည်လိုက်တဲ့အခါကျတော့မှခုနကဘလောက်အရှိယူထားမယ်တည်လာတယ်လို့ရှိမမနဲ့မြအောင်စွန့်တက်စွန့်လာနိုင်တော့မှစိတ်ထဲမှာညံအောင်မှမလျှော်တဲ့ရှိစိတ်တွေမလျှော်တဲ့ရှိသဘောခန္ဓာတွေအပေါ်မှာအရှိမမကိုစွန့်နိုင်လာတာနဲ့အမျှညံအောင်မှဒီသဘောခန္ဓာတွေစိတ်သုံးလာပါတယ်စစချက်တရားအားထုတ်တဲ့အခါမှာဆိုရင်တော့စိတ်ထဲမှာအမျိုးမျိုးသောအရှိယူမှုတွေကိန်းနေတဲ့အတွက်ကြောင့်စိတ်ကလည်ရှုပ်ထွေနေပါတယ်ဒီလိုအရှိယူမှု၃မျိုးလုံးကိုအမှန်တည်းတဲ့ဉာဏ်နဲ့စွန့်နိုင်လာတာနဲ့အမျှဉာဏ်နဲ့မှရှင်းတဲ့ရှင်းလာပါတယ်ပထမဆုံးယုံနဲ့တဲ့ဘောအလွင်ဘာမှမရှိမှန်းတည်လာတယ်လို့နောက်ပိုင်းကျတော့ဒီယုံနဲ့တဲ့ဘောကိုနိုင်ကငိုရရကြိုးပြီးရှင်းနေနေတာမဟုတ်တယ်လို့ဖြစ်ပြီးတော့လေလုံးဝမရှိအောင်ဆိုတဲ့အမြင်နဲ့ညံနဲ့အုံမိလာတဲ့အခါမှာဒီသဘောခံထားတော့မှညံအောင်မှတဖြည်းဖြည်းပူပူပြီးစိတ်တုံလာပါတယ်အစီအပြင်ရှိစေတွေမရှိတော့မယ်နောက်တော့ပေါ်ရင်ရှိသဘောတွေပြတ်သွားမယ်သိပြီတဲ့နေရာမှာဘယ်တော့မှပြန်မဖြစ်တော့မယ်ပြည့်ချင်မျိုးနဲ့အပြီးပြတ်သွားတယ်ဘယ်တော့မှပြန်မပေါ်တော့မယ်ပြည့်ချင်မျိုးနဲ့အပြီးပြောက်သွားတယ်ဆိုတဲ့အမှန်ကိုတဏှာကင်းကင်းညံရှင်းမှုအတွက်ကဘာကိုထပ်သိဖို့လိုအပ်တယ်လဲဆိုရင်မရှိတဲ့ရှိစေတွေဟာဘယ်တော့မှပြန်မဖြစ်တော့ပဲပြတ်သွားပြီမယ်မရှိတော့မှချုပ်ပြောင်းမှုအာယုံအနေနဲ့တော့နောက်ထပ်ဖြစ်တဲ့စိတ်အသက်တွေနောက်ထပ်ပေါ်တဲ့သဘောအသက်တွေပေါ်မှာကျေးဇူးပြုတတ်တဲ့တတိတော်ရှိတယ်ဆိုတာကိုသဘောပေါက်ထားဖို့လည်းလိုပါတယ်အဲ့တော့မှသာတန်တရားကင်းကင်းအပြည့်ရှုနိုင်မှာပါဖြစ်တဲ့စိတ်တွေပြတ်သွားပြီပေါ်တဲ့သဘောတွေဘယ်တော့မှပြတ်မဖြစ်တော့မပြတ်ချင်မျိုးနဲ့အပြီးပြောက်သွားပြီလို့သာပြောနေတာမနေ့ကဘာတွေဖြစ်ခဲ့လဲမနေ့ကဘာတွေလုပ်ခဲ့လဲပြန်တွေးရင်သိနေနိုင်တာပဲဆိုပြီးချုပ်ပြောင်းမှုအပေါ်မှာတန်တရားဝင်တတ်ပါတယ်တကယ်ကြတော့မနက်ကအချောင်းကိုပြန်တွေးလို့ရတယ်မနေ့ကအချောင်းကိုပြန်ပြီးသိနိုင်တယ်ဆိုတာအဲ့လိုငါဖြစ်ခဲ့တဲ့ယုံနေစိတ်တွေပြန်ဖြစ်လာတာမဟုတ်ပါဘူးအဲ့တော့ငါဖြစ်ခဲ့တဲ့ယုံနေစိတ်တွေကမရှိတော့ပဲချုပ်ပြောင်းသွားကြပြီမင်းမရှိတော့မှချုပ်ပြောင်းမှုအာယုံအနေနဲ့နောက်ထပ်ဖြစ်တဲ့စိတ်အသစ်တွေအပေါ်မှာကျေးဇူးပြုတတ်တဲ့တတိရှိတဲ့အထွတ်ကြောင့်ပြန်ပြီးစဉ်းစားလို့ရနေတာပြန်ပြီးတွေးရင်သိနိုင်နေတာပါဆိုရင်ချုပ်ပြမှုအပေါ်မှာတန်တရားမဝင်တော့ပါဘူးဘယ်တော့မှပြန်မဖြစ်တော့မဖြစ်ခြင်းမျိုးနဲ့အပြီးပြတ်သွားတယ်ဆိုတာအပေါ်မှာတန်တ
အဲ့လိုနောက်ဆက်ဖြစ်ရှိစေမရှိတော့မှသိပြရတယ်အဓိကရည်ရွယ်ချက်ကရှိနေသေးတယ်ဆိုတဲ့အယူဆွန့်လွတ်နိုင်ဖို့ဆိုတဲ့သဘောမျိုးနဲ့မရှိမဖြစ်မဲ့သာသိပြနိုင်မယ်ဆိုရင်မရှိရရှိစိတ်တွေနဲ့ပတ်သက်ပြီးအရှိဝမနဲ့မြအားလုံးကိုဆွတ်နိုင်လာတာနဲ့အမျှတစ်ချိန်တစ်စိတ်အနေနဲ့ဖြစ်ပြီးပြန်နေတဲ့အမှန်တရားညံထဲမှာပူပြီးရှင်းလာစေမှာပါတချို့ယောဂီတွေကဘယ်လိုမိတကြလဲဆိုတော့နောက်ဆက်ဖြစ်ရင်ရှိစိတ်ပြတ်မှန်တည်ပြီးမယ်အရှိမပြတ်မှန်တည်ပြီးရတာဘယ်တော့မှလည်းမဆုံးမတိပြီးရင်လည်းမောဟဖြစ်တယ်။တိပြီးတော့လည်းအဆုံးမရှိဘူးဆိုပြီးပြောတတ်ပါတယ်။အဲ့ဒါဘာကြောင့်လဲဆိုရင်မရှိမပြတ်မဲ့တိပြီးရတဲ့အဓိကရည်ရွယ်ချက်ကမလျှော်တဲ့ရှိစိတ်တွေမလျှော်တဲ့ရှိသဘောတွေအပေါ်မှာအရှိပြန်ပြန်ပြီးယူနေတဲ့အယူမနဲ့မြအားလုံးကိုဘာမှမကြံတော့တဲ့အထိဆွတ်လွတ်နိုင်ဖို့ဆိုတဲ့ရည်ရွယ်ချက်မျိုးနဲ့တိပြီးတာမဟုတ်လို့ပါပဲ။ဒီအတွက်ကြောင့်အဆုံးမရှိတာပါနောက်ဆက်ဖြစ်ရင်ရှိစဉ်တဲ့တကွာတစ်ဘဝလုံးတတ်တတ်နေအောင်လုပ်ဖြစ်ခဲ့တဲ့မြတ်ဘာစိတ်မှမရှိဘူးဆိုတဲ့အမြင်မျိုးနဲ့အရှိမမနဲ့မြတ်အားလုံးကိုစွန့်လွတ်နိုင်ဖို့ရည်ရွယ်ချက်ထားပြီးသားမရှိမပြတ်မဲ့တည်ပင်နိုင်မယ်ဆိုရင်အရှိမမနဲ့မြတ်အားလုံးကိုဘာမှမချမ်းတဲ့အထီးတကယ်စွန့်နိုင်သွားတဲ့အခါမှာအဆုံးသတ်သွားမှာပါအတိအတွက်အတိမရှိဘူးဆိုတဲ့အတိအတိကိုဆွန့်လွတ်တဲ့အတိဖြစ်တဲ့အတိဥတည်နိုင်သွားမယ်ဆိုရင်ဆွန့်လွတ်တဲ့အတိကိုတော့ပြန်ဆွန့်နိုင်သွားပြီးတော့အရှိမနဲ့မြတ်အားလုံးကိုဆွန့်နိုင်သွားတဲ့အချိန်မှာသမုဒယချုပ်လို့ဒုက္ခချုပ်တဲ့နိရောဓသုံးညဆိုင်ခြင်းလူရင်းကိုတေချာပေါင်းရောင်းနိုင်မှာပါအစီအပြင်ရှိစေမရှိတော့မှန်တည်ပေးတဲ့နေရာမှာအရှိပြန်ယူတဲ့အယူတွေစွန့်နိုင်ဖို့အတွက်မရှိမပြတ်မှန်တည်ပေးရတယ်ဆိုတဲ့သဘောမျိုးနဲ့ရည်ရွယ်ချက်ထားပြီးတည်ဖို့လိုပါတယ်အရှိပြန်ယူမှုတွေကိုစွန့်နိုင်ဖို့အတွက်မရှိမပြတ်မှန်တည်ပေးတာမျိုးဖြစ်ရပါမယ်အဲ့တော့မှဒါမဆုံးနိုင်အောင်တည်နေရတာမဟုတ်တော့ပဲအရှိမမနဲ့မြတ်အားလုံးကိုတကယ်အသိမွေ့ဆုံးအထိဆွတ်နိုင်သွားတဲ့အခါမှာမရှိမပြတ်မဲ့တည်ပြရတဲ့အတိလေးအဆုံးသတ်သွားနိုင်မှာပါသမုဒယအားချုပ်သွားရင်ညံအောင်မှလည်းဒုက္ခချုပ်တဲ့နိရောဓသုံးညဆက်ချင်းလူရင်းကိုရောက်သွားနိုင်မှာပါသမုဒယမချုပ်သေးလို့သာညံအောင်မှဒုက္ခမချုပ်သေးတာပါသမုဒယချုပ်စေဖို့ရည်ရွယ်ချက်နဲ့ဒုက္ခသစ္စာအမှန်ကိုသိပြနိုင်ရမှာပါမြတ်သောဘိယောဂီတွေကဒုက္ခသစ္စာအမှန်ကိုသိပြတဲ့နေရာမှာသမုဒယချုပ်စေဖို့ရည်ရွယ်ချက်နဲ့တိပိယကောင်းမယ်မတိကြတာများပါတယ်တနည်းပြပြောရင်အရှိဟုမနဲ့များမရှိတာတွေကိုရှိတယ်လို့အယူမနဲ့များအားလုံးကိုဆွတ်လွတ်နိုင်ဖို့အတွက်ရည်ရွယ်ချက်ထားပြီးတော့ပရမတ်ရုပ်နဲ့သဘောရင်ဖြစ်ပြီးပြတဲ့အမှန်ကိုအရှိတိုင်းသိပေးနိုင်ရမှာပါဆွလရ
ရှိရမှုဟာအကြမ်းမြင်ချုပ်မိပြောရင်၃မျိုးပဲရှိပါတယ်ပထမတစ်ခုကတော့ငါယုံငါစိတ်အဖြစ်နဲ့ငါပိုင်းငါဆိုင်အဖြစ်နဲ့အရှိရမှုပါဒါအောင်စွန့်နိုင်ဖို့အတွက်ငါမဟုတ်တဲ့ပရမတ်ယုံတဲ့သဘောအနေနဲ့အရင်သဘောဆိုင်အောင်စောင့်ကြည့်တတ်ရပါတယ်နောက်တစ်ခုကတော့ယုံနဲ့စိတ်ကိုသဘောဆိုင်တဲ့အမြင်နဲ့ကြည့်တတ်သွားပြီဆိုရင်ငဂိုရီယာကြိုပြီးရှိနေနေတဲ့ယုံငဂိုရီယာကြိုပြီးရှိနေနေတဲ့စိတ်အဖြစ်နဲ့အရှိယူထားတဲ့အယူပါဒီအယူဆုံးဖို့အတွက်ကြတော့ဘယ်ယုံနဲ့စိတ်သဘောကမှငဂိုရီယာကြိုပြီးရှိနေနေကြတာမဟုတ်ပဲအခုမှအကြောင်းတစ်ပတ်ပုံကြောင့်ဖြစ်ရတယ်အကျိုးအသိအနေနဲ့စောင့်ကြည့်ခြင်းအဖြစ်ငဂိုရီယာကြိုပြီးရှိနေနေတဲ့ယုံငဂိုရီယာကြိုပြီးရှိနေနေတဲ့စိတ်အဖြစ်နဲ့အရှိူထားတဲ့အယူမနှမြအားလုံးကိုဘာမှမရှိအောင်ဆွန့်လွှတ်ရပါတယ်ငဂိုရီယာကျိုးပြီးရှိနေနေတဲ့ယုံကျိုးပြီးရှိနေနေတဲ့စိတ်အဖြစ်နဲ့အရှိူထားတဲ့အယူတွေကိုဆွန့်လွှတ်နိုင်ဖို့အတွက်အချောင်းတစ်ချောင်းဖြစ်ရတဲ့အကျိုးအသိအမြင်နဲ့စောင့်ကြည့်ပေးရပါတယ်နောက်ဆုံးတစ်ခုကတော့မလျှော်တဲ့ရှေ့စိတ်တွေမလျှော်တဲ့ရှေ့သဘောတွေအပေါ်မှာရှိနေသေးတယ်လို့ပြန်အရှိယူထားတဲ့အယူပါဒီအယူကိုဆွနိုင်ဖို့အတွက်ကြတော့နောက်ဆက်ဖြစ်ရှေ့စိတ်မရှိတော့မယ်နောက်သဘောပုံရှေ့သဘောမရှိတော့မယ်တည်ပြရမှာပါနောက်ဆက်ဖြစ်ရှေ့စိတ်နဲ့တကွတဘောလုံးတသက်နေရလို့ဖြစ်ခဲ့သမျှဘာစိတ်မှမရှိတော့မယ်ဘယ်သဘောမှမရှိတော့မယ်တိပိနိုင်မယ်ဆိုရင်အရှိပြန်ယူမှန်းနဲ့များအားလုံးကိုဘာမှမကြံတော့တဲ့အထိဆွလွတ်နိုင်နေညံဖြစ်လာစေပါလိမ့်မယ်ဒီလိုအရှိအမှုသုံးမျိုးလုံးကိုလားအသိမွေးဆုံးအထိပေါင်းဆက်ပြီးဆုံးသွားနိုင်မယ်ဆိုရင်သမုဒယချုပ်လို့ညာအမှာဒုက္ခချုပ်သွားတဲ့နိရတညာဆိုင်ခြင်းလူရင်းကိုသိကြပါရောက်နိုင်မှာပါဖြစ်ပြီးဖြစ်တဲ့ယုံနံကိုဆုံးခွာတဲ့မဖြစ်မဖြစ်တဲ့နိဗ္ဗာန်ဘက်ကိုလှည့်တဲ့မညံဖို့ညာဖြစ်ဖို့အတွက်ဆိုတာဒီအရှိယမှု၃မျိုးလုံးကိုဘာမှမကြံတော့တဲ့အထိဆွံ့နိုင်တဲ့ညာဖြစ်ဖို့ဦးတည်နိုင်ရမှာပါအခုကြံနေရဆိုရင်စွန့်နိုင်မှာမဟုတ်ပါဘူချိန်ပြေးပါပြီကုသကမှုအစစ်အတွက်အများပေးဝေးပါမယ်ကျွန်ုပ်တို့သည်တခုတည်းသောချမ်းသာအစစ်ဖြစ်သောနိဗ္ဗာန်ချမ်းသာအတွက်ရည်စူး၍ယခုအချိန်တည်းပြုလုပ်ခဲ့သည်မြဒါနာကုသိုလ်သာတည်ခဲ့သည်မြ
ติลากุตุวามยาอาทุเกตมยาตมะชาวิปัตตนากุตุอิกุตุกามุอาลังโตเนตะกวาชนิปิโลตมยาคุตุกามุอาลังโตอิอภุภากาโกอายังสงอลุชิญญาผิดตกวยลนตุภาเกจิอุชวยจิมีเกจิตอญญตันโนอาชีสุยตมีจิทาทามมมยิมิตาสุเนปัตตะตะมะอาลองนิสงอลุชิญญาผิดจาตกวยลนตุอุมมมังละရှင်နှစ်ပြည့်အားရည်စူး၍ဇဏီတော်စုစံတာတာမောင်စီတူထွန်တမိမတ်စုထက်တာမိသားစုနဲ့ပတ္တတမြအားလုံးထက်ဆောင်အလူရှင်များဖြစ်တော်မိဘများအားရည်စူး၍ဆရာလေးစံတာတည်၍ရေကိုဟံမင်းညိုမိသားစုနဲ့ပတ္တတမြအားလုံးမော်ပြီးရိတ်တာခွဲအတွက်တနေ့တာဆုံးအလူရှင်ဖြစ်တော်ပေါင်မျိုးဝင်မိသားစုနဲ့ပတ္တတမြအားလုံးထသာလူရှင်များဖြစ်ကြတော်ဒေါနီလာအောင်ဒေါတိရာအောင်မိသားစုနဲ့ပတ္တတမြအားလုံးတနေ့တာရင်မီအလူရှင်ဖြစ်တော်မောင်စီသူထုံးမိသားစုနဲ့ပတ္တတမြအားလုံးတို့နဲ့တကွာ31ဘုံသားအားလုံးတို့အားအမြပေးဝေပါကုန်၏ကျွန်ုပ်တို့နဲ့ထတ်တူထမရရှိ၍ဝမ်းမြဝမ်းသာသာဓုခေါ်ဆိုနိုင်ကြပါစေကုသိုလ်တရားများရောရှိပြီးတင်ထားပေးပါ online ကနေမိချင်း comment မှာရှိပြီးမိလို့ရပါတယ်